ဆရာမမင်္ဂလာပါဗျဒီနေ့လည်းနောက်ကြရနော်ဟိုဆရာမမိဖြူရောမပါဘူးလားဗျ ဆရာမမေဖြူကသူ့ personal ကိစ္စလေးရှိလို့ပါမလာသေးဘူးရှင် အိုးအဲ့ဒီအာဆင်နယ်ကိစ္စပေါ်သေးသေးတော့မဟုတ်ဘူးနော်ဒီကောင်လေးကလေဘောလုံးကန်လာတာပဲအိုသေးတော့မယ်အခုဒီချန်ပီယံလိဗလာတစ်ခါမှမရဘူးသေးဘူးဖလားသာမရတာနော်ဟိုလေကြီးတွေကြတော့ရမှမရှုပ်ဘူး ကိုဒီမောင် ဗျာ ရှင်ဘာပြောနေရလဲဟိုကျမပြောတာ personal ဟိုကိုရေးကိုတာဆိုရယ် personal ကိုပြောတာရှင် personal မဟုတ်ဘူးလေ ဟိုအဲ့လိုလားဆရာမလေးကျုပ်ကတောသားဆိုတော့အင်္ဂလိပ်လိုတော့တိတ်မတတ်ဘူးအမေအင်္ဂလိပ်လိုသာမတတ်တာနော်နောက်ခံရင်ကတော့တောက်နေကြက်ချံပဲကြံနေဆိုအများကြီးပိုင်တာဒီနိုင်ဆိုလို့ရှိရင်8000ကျော်ပေးရတယ်မြို့တက်တော့ဝယ်တာပွဲလမ်းဆိုရင်ရှိမှထုတ်ဖို့တာသူကဆရာမလေးနဲ့တွေ့ရမှာမလို့ဟုတ်လား ဟုတ်ပါပြီဟိုရှင်အဲ့ဒါတွေပိုင်လာလဲကျမသိပြီးတာပါနော်ဟိုရှင်အခုကျမကိုကြောင်းလိုက်ပို့ချင်တာမလား ဟုတ်ကဲ့ ဟိုအဲ့ဒါဆိုနေလေဘာမှမပြောပဲနဲ့လေဟိုပြီးနာကနေတတိတ်လေးဝယ်လိုက်ခဲ့ပါမယ်နော် အော်ဟုတ်ကဲ့ဟုတ်ကဲ့